ဇာမန်နမယအကုန်မောင်းထုတ်ခိုင်းတယ်တဲ့လူမင်းဘုံကြီးတော့ပြောရင်မကွေးရီလူမင်းဘုံကြီးတော့ငါဆိုးတယ်နေအတန်နေမကြားရအောင်လို့မလို့သောထဲမှာအဲ့ဒီမှာဘာလို့လဲဟင်းဝန္ဒသောထဲမှာအကုန်မောင်းထုတ်ခိုင်းရအဲ့ဒါမိကတံပရာမြေကန်းနာရောက်တတော်ကောင်းမြတ်ရေဘာလို့လဲတကြံဖန်ဆင်းတဲ့ကျောင်းသင်ငန်းလေးတွေ့တယ်မဟုတ်လားမကွေးရီဘုရဖန်ဆင်းရှားကြနာနာပဲဗျဒုကူလာနဲ့ပါရိကာတို့ဒုစုံနလီမွေလျော်ခြင်းနဲ့သုံးရမီမကွေးဒုကူလာနဲ့ပါရိကာတို့ဒုစုံနလီမွေလျော်ခြင်းနဲ့သုံးရမီကျွမ်းဝတရားကိုအာထုတ်တီကာမကုံနှုတ်ဇလုံးညီညီကာမကုံနှုတ်ဇလုံးညီညီမုံးထုံမမီဝဲဝဲချက်ပေါ်လန်းတော်ရစ်လို့တရေတီဟောစာလေးကဒီလိုပြောတယ်ဒုကူလာနဲ့ပါရိကာတို့တူစုံနလီမွေးလျော်ခြင်းနဲ့တော့ရမီးတဲ့ကျင်းဝတ်တရားတွေတဲ့တတော်ကောင်းမြတ်ကြီးဘာလို့လဲကြိုးစားအားထုတ်လိုက်တာကျောင်းသင်ငန်းလေးလည်းရောက်ရနှမရေပါရိကာရေမောင်ကြီးဒီကျောင်းလင်းငန်းတွေအရင်နဲ့တွေ့တယ်ဒီနေရာကပိုင်ရှင်ရှိတာလားမရှိတာလားတွားပြီးစုံစမ်းအောင်မယ်ကြည့်လိုက်တော့ဘရူတူတယောက်မှမသိရတော့ပိုင်ရှင်မရှိဘူးအဲ့ဒီမှာဘာလို့လဲကျောင်းသင်ငန်းနဲ့ဝင်လိုက်တဲ့အချိန်မှာယတိဝတ်စုံလေးဝမ်းမြင်တမ်းပြီးတော့မြင်ရတယ်တဲ့စင်မော်မှာမှန်ရလားအဲ့ဒီယတိဝတ်စုံလေးလည်းမြင်ရဒုကုလသရုသအဲ့ဒီကျောင်းသင်ငန်းလေးတဲ့ဝမ်းယတိဝတ်စုံလေးလဲတယ်မဟုတ်လားမကွေးရေသဘောပါရလားအဲ့ဒါနောက်တစ်ဆုံးရှားသေးတော့နမယောဒါလေးဝတ်ယတိဝတ်စုံဝတ်ပြီးတော့တော်ကောင်းများရေတူတော်ကောင်းတရားတွေပွားများအားထုတ်နေတယ်ဆိုတာမသေးကြဘူးလားအဲ့ဒီဒုက္ကူလာနဲ့ပါရိကာတို့တော်ကောင်းမြတ်ကြီးအဲ့ဒီကျောင်းသင်ငန်းလေးရောက်ပြီဆိုတဲ့အချိန်ကစလို့တော်ကောင်းမြတ်ကြီးတာယာလိုက်တဲ့ရှင်ငတ်သာရကာရေတာယာလိုက်တဲ့ရှင်ငတ်သာရကာရေသမေတကြီးဆအလွင်မသမ်းမတာယာနာပြောဝဲကောင်းတဲ့တလိမ့်ဆန်းနေအသွန်ချူးတဲ့အသံလေးကတာယာတော်ပြောဝဲဟိမဝန္တာတော်နင်းစင်ခတ်တာကမုံမြန်လေးဇဝေသောကာဇလန်းစင်ဇဝကမုံပန်းလေးကလည်းမွေးလို့တဲ့၎င်းတမောအလွင်မသမ်းမတာယာနာပြောဝဲကောင်းတဲ့တော့တကွန်းနန်းလေးစိန်ဆန်းရေတန်းလေးတွေကလည်းတတော်တွန်စီပြီးတော့လေကြီးငတ်သားရကလေးတွေကအတန်လေးသွန်ချူးတော့ဒီတော့ဒီမြိုင်ဒီကနိုင်မှာသူတော်ကောင်းနေကိန်းအောင်နေတဲ့တော့ဟိမဝန္တန်တော်လို့ပြောရင်ရောလွဲနိုင်မှာမလားမကွေးငှက်ဆိုးတယ်မကြားရဘူးတဲ့တာယာနာပြောပဲကောင်းလိုက်တာဒီအတန်လေးတွေကျင်းငတ်သာရကာရန်လေးတွေနဲ့စိန်ဆန်းရေးလေးကလည်းတတွန်တွန်စီလို့ချောင်းနေမြောင်းနေကြမှာပေါက်နေတဲ့ပန်းနံသာလေးတွေအိုးတစ်ပင်နေကြည့်လိုက်ပြန်တော်လဲပဲအလွန်မတန်မစားကောင်းတော့ဖွဲသေးတယ်ဗန်းသေးတယ်လိမ်မော်သေးတယ်ငပြောသေးတယ်မလကရီရတက်တော်ရီရအလွန်မသမ်းမှာတော်ကောင်းမြတ်ကြီးစားကောင်းတော့ပွဲအသီးတွေနဲ့ခန္ဓာဆံပြားတဲ့အလွန်မသမ်းမှာတကုံတော်တော်ကောင်းမြတ်ကြီးရှူတိုင်းတန်စွာဟိမဝန္တာမယလာလွန်မောဝဲကောင်းလိုက်တာတော်ကောင်းကြီးတွေရဲ့အရေးကြောင့်တော်ကောင်းမြတ်ကြီးတတော်လုံးတရောင်လုံးမအေးမရဘူးလားဘယ်သူအရေးကြောင့်မယလာအဲ့ဒါနဲ့တော်ကောင်းမြတ်ရဲ့အဲ့ဒီမှာဘာလုပ်သလဲလို့ဆိုတော့တော်ကောင်းမြတ်ရဲ့တရားဖန်ဆင်းပေးလိုက်တဲ့အကြောင်းအကုန်လုံးကသာယာနာရောက်ဝဲကောင်းနေတယ်။သူ့နေရာနဲ့သူ့နေပြီးတော့နမယေဒီဝတ်ကိုဝတ်ပြီးတော့ဒီအကျင့်ကိုကျင့်ဒီစကားကိုဆိုအလိုမရှိဘဲနဲ့အကြောင်းကိစ္စကြီးငယ်မရှိဘဲနဲ့အတုံးနေလိုက်တဲ့တော်ကောင်းမြတ်ရဲ့ဘာလုပ်သလဲလို့ဆိုတော့အဲ့ဒီမှာလေဝေးဝေးလန်းလန်းသွားပြီးတတိတွေကလည်းပဲပန်းမှန်တွေကလည်းခူးစရာမလိုဘူးတဲ့။မှန်ရလား။ဘုလူတွေကဖန်ဆင်းပေးတာနတ်တရားတွေဖန်ဆင်းပေးတယ်မှန်ရလားဒါကြောင့်တော်ကောင်းမြတ်ကြီးတို့မြန်သွန့်နေကြည့်တို့တကယ်ကြီးတကမကြီးမြန်သွန့်နေကြည့်ပေါ့ကရဝါသတံပါရကိစ္စတွေစွန့်ခွာပြီးတော့ဗတ်ချစ်တို့သွန့်နေဘလို့နေမလဲမသိဘူးเนาะဒီလူကြီးကြားကြိုက်ပြီးသေမလားမသိဗတ်ချစ်ဓမ္မကိန်းရင်ကြောက်เสียရလို့သလား
Hello, Ubiya, Mayala. Era ne balo the letter of Dugila and Barigaro. A jet three pido, the Jaga, Mino Mure. Oh, the Pibine, Dugula and Bariga, a diary, Gian Lalo, Gian, D. Dugula and Barigaro, Doga, Yogbe, Lame, Muizay, Muizay, the Mialoma, Happido, Toka, Yome, Chia, the Jan, Jumi, no, Babio, the Lezuro, Lu Yong. The Jaga Nibido, Lu Yong, Dragomia, Mapanzemene, the Jagure Gua, Bia Bido, Dugula, Piosha, Ajin Dugula, Hey, Go Yong Guane, but you don't know the Java. Get your Yosi as you have your. The Jan Palmani Wu Magui, Mayala, the Java Valone, Palmani Wu, Dramagane, Bugua, Papio the Lay, Yosi as you have your. Soda. Ajin Dugula, Shin Yeti. Ajin Oye, now ye do it be your general same Iluva. Tajam, may so ye, die of jolly Shujava. Oh, hey, Raja. Karawata, Mukesa, Kesa, Yam Yang Ludo, Bangani, Quashang Lara, Nadi a moody, Bujin Lo, Totra Lara, Mohofu. Mohwe, D a moody, Bujin Lo, Totra Lara, Mohofu, Mayala. Tapi bayarlah. Tapi orang ini alih juga top biru tu. Ti, dugu laga biru tu, top biru. Do di bawah kita luar, do tuan de, bungli top biru tu, miami de, si salib. Do tuan mayane, tukalin kau biam, makoi. Do tuan do mayane, tukalin kau biam, tuk biami. Do tuan do mebo. Kalau wanda tambara kisah yang yang luru bawaan ini biru kuasa no mebo. Don't trust the man at Tongale or Bien. Ain't do that touch is an ilima, Nigong, Baliza. Don't trust Eh, nenek teragamnya ini balut dalelu sura. Do dibaca kalu digaro. Eri time awe. Do tua bu nini dada. Dayan sakan yikda seye wumbu dong luaya la. Maluaya bang, ada gajila bu. Lulu biar tiga nini bu. Dayan sakan wama maaribu guru dari biro miri siri de. Oh, dasi miri de duga dori de. Damasi mimasi abuji de lubuji de wama rola. Womare fayare. Dilo lule te yolo do bama pshame. Makweye. Ena dragomya ye. Kaisa huizare gara wadha dhambara ma. Dhalao miyane ira. Ejene dhamaye. Shima lewe mati hula. Lo na inala soro. Abyotata bedo dragomya ka. Dana viradhi. Salo biyo ye. Malo biyo male. Dana viradhi. Biyanko. Dana lakwe biyo mui ni jare. Mayala. Tanah bulai dah, lulai tanah itu, mula ye guru vale dah yara mana ina baru, biar doa lulu itu thay songa lulu de. Oh, balik lulu kan, biar doa lulai dah beng hatau. Untuk ni ya biar ini, balik lulai dah beng lulai dah beng thay. Biar ini, kau yang mana yang utai apa, biar doa lezuro. Oh, lulu kan lain, ni biar doa lembel lufu de. Amari matarar de, luji biar doa lulu de. Makui, baji lulu. Jauh siapa yang gong ni dibaca kalau luri amai la, lura dong baji lura. Eh, dalil lewe terus gong ni, mana dia gong ni, luji luji terus, luji luma, diluji luma malah. Oh bu, amai la, jeni dala, nenek ku bo anak yang dala, nenek Yesus si dala, ah, uji mian bare, eh lula lula uji mian, do bayang mana, no no no, dilu dilu, amai la. Eh, kau yang mana bahar? Amli, makau mau he, kucing mian, kau yang mana kau tu, lalu bahar ni he, lulai bangga tanglo. Amaru alai biar, amaru ni thane bangga tang sura. Amli, biar amli bahar ni, dilu de miye, luma mian lulai bangga miye, anazia, mau luma luma, kau yang mana nak kenali lah luma. Lumian na na lo lula le ma bau la. Dilu mau la, tapi apa ya la? Ha, mau nak ujau ni de lo dale, ha, suruh bayar mian asih de, suruh bayar, jau ni de malu, amli, baik dia, oma. Rupanya kan di tanjau mah, amli dua tanjau amli, kalau ni luar datang ni amli najar amli semua jiwamu he, seroja ya dua amli, mana muzia jeli mah luar he,
မလေးခမင်းလည်းဟိုနေရာလည်းလူဒီနေရာလည်းလူဆွတ်လူမနေနဲ့မဝေးရေးဒီလိုလည်းမရှိဘူးလားဩဇာတော်ရီမျက်နာနာပြီးတော့တချို့လည်းပဲနာမည်ကြားလို့အဆင်ပြေအောင်လို့လူလိုက်ရတာလေရှိတယ်ရဲရဲပြောမခွေရှိလားမရှိဘူးလားအာတုတ်စီတုတ်စီလုံမနေနဲ့အဲ့ဒါပြောနေတာတတော်ကောင်းမြတ်မှန်ရလားကဲပါဘလို့ပဲလူလူပါတတော်ကောင်းမြတ်ကြီးလူလိုက်ပြီဆိုတော့တတော်ကောင်းမြတ်ကြီးအနေနဲ့များတော့ကုသိုလ်တော့ရမှာပါမှန်ရလားကဲဒါလို့ဆိုရပြီပြတတော်ကောင်းမြတ်ကြီးရှင်းဆက်သွားချက်ဆိုတတော်ကောင်းမြတ်ကြီးအခုကြည့်ဘာလို့နေတယ်လဲမေတ္တာတရားတွေတတော်ကောင်းမြတ်ကြီးဘာလို့တလဲအလိုရင်မတန်မှပြေဝနေတဲ့ပုံကိုဆိုတော့ကြာမကြောက်ဘူးတင်ဘလူစကားတွေပြောနေတာလေကရဝသကိစ္စမြောင်းမြောင်းလူတို့ဘောင်ကနေခွာချောင်းလာတာဒီနေရာဒီဌာနရောက်လာတာငါဓမ္မလူလားလို့ဓမ္မကျင်သုံးကျင်လို့ဆိုတော့မဟုတ်ပါဘူးဒုက္ကုလအရှင်ရသေးအရှင်ရသေးတို့ရဲ့လောင်လာမဲ့အနာဂရေးသွေးပြီးရင်မအေးလို့ပါအသင်မကာမရာဂမဆက်ရှက်ခြင်းမှုဆိုရင်ကျွန်တော်ပြောသလိုလုပ်ပါနမအင်းများမအင်းများမယုတ်သေးစကားအမျိုးသမီးများยาดิปั้นล่ะรู้ชิงเองไอ้นี่มาบาลุตะเลยเล็บแช่บอมาเล็บต่อลีเนี่ยเว้ยต้งตัดไล่บาเตะบาริกาเยแช่บอมาบาลีต้งตัดไข่เล็บลีเนี่ยเว้ยต้งตัดไล่บาเตะกามรากะอศีเยติมะเน็ดโหลดาจนุติวีดาหมอลุดีตั้งลีเว้ยจนุบอกตะโหลเลยลุไล่บาก้าวมีตะจาดาสุอติญบอกตะโหลงาลุ้มเหมလာဇံဘက်က3ရက်လွန်4ရက်မြောက်5ရက်ရောက်တော့ပါရိကာအဲ့ဒီမှာဘာလို့တလဲချက်ပေါ်မှာလက်တော်နဲ့တုံးတက်ကိုဝံတရေသာတည်ခဲ့ပြီတဲ့မှန်လားမေတ္တာတရားကြီးမားတဲ့ဒီလူရနှစ်ယောက်ပေါင်းဆက်ကောင်းမြတ်ပေါင်းတော်ကောင်းမြတ်ရေမေတ္တာတွေနဲ့ပေါင်းဆက်ပြီးမွေးဖွားလာမဲ့သားဆိုတာမသေးကြဘူးလားသဘောပါရလားမကွေးကြီးအံ့ဩစရာမကောင်းလားအလိုရင်မသမ်းမဟောစရာကောင်းနေတော်ကောင်းမြတ်ကြီးကာမရာဂဆက်ရှင်မှုမရှိဘူးတဲ့ချက်ပေါ်မှာလက်တော်လေးနဲ့သုံးသက်တာတဲ့တော်ကောင်းမြတ်ကြီးမေတ္တာတရားတွေကြီးစိုးနေတဲ့ပုဂ္ဂိုလ်ဓမ္မတွေကိန်းနေတဲ့ဓမ္မတွေနှလုံးသားပိုင်ရှင်နေတဲ့တော်ကောင်းမြတ်ကြီးဘာလို့တလဲအဲ့ဒီပုဂ္ဂိုလ်တွေရဲ့တန်တန်မှာကိန်းနေတဲ့ဓမ္မအေးချမ်းနဲ့မေတ္တာကြည်လင်သင်ရှင်းနဲ့တည်ကြည်ခံရတဲ့တစ္ဆာဒီအရာတွေကတော်ကောင်းမြတ်ကြီးရင်ပတ်ထဲမှာကိန်းနေတော့တော်ကောင်းမြတ်ကြီးဘာလို့တလဲလူမင်းဘုံကြီးုံနဲ့မကနတ်မင်းလည်းမနေတာတရားမင်းလည်းမနေတာမဟုတ်လားမှန်ပါဗျာ။ကိုညီကြရရဲစောင်းရှောက်ကြရရဲအဲ့ဒါနဲ့ပြောကြဆိုဘာလို့တလဲအဲ့ဒီမှာရကိုဝန္ဒရေသားသေကိုလာလဲဆေလာဘွားမွေးလာပြီသားလေးဥဝဲဥဝဲနဲ့လောကထဲမှာအတူချွဲလာတဲ့သားလေးဒါတော်ရုံရင်သီရာမီရာရင်ကြီးချမ်းမြသဘောင်ကြာကမရှိသာတော်ရုံရေသိရာမိရာရင်ကြီးချမ်းမြသဘောင်ချာကမိဘတို့ဝမ်းငြိမ်စရန်ဒီဩမောင်ကြီးဆိုပြီးတော့တော်ကောင်းမြတ်ကြီးမခေါ်ဘူးတဲ့မှန်ရလားဒီနေရာမှာသုံးတော်တဲ့အသုံးလုံးလေးရတခါယူချင်တော့တိတ်ကြောက်လေးတိတ်ပြီးတော့ဦးဇင်းတို့ကြိတ်လွန်းလို့တရားရှင်ကြီးဩတရားရှင်ကြီးဘာလဲတော့ကြားရကြားရနားဝမှာဘဝနှလုံးရှင်ပြုံးလိုက်တာဒီစကားလုံးကြားပြီတော့ဒီနေ့ကလူတွေကတော့တော်ကောင်းမြတ်ကြီးပြောနေတဲ့စကားလုံးတွေကြားရတာအဆင်ပြေရဲ့လားဟေးသိပါပဲမကွေးရင်မပြေမှန်းဟေးသိတယ်တိတိကြီးနဲ့လဲတွဲနေတာပဲမှန်လားရှိစေတော့ဩတရားရှင်ကြီးဟဲ့ဒီမှာကရဝသမူကိစ္စအရာဒီတောင်လူတို့ဘောင်မှာမဆက်ရှင်နဲ့မပြောမွေးခဲ့နဲ့အခုတော့လေကျမတို့နဲ့ထိုက်တဲ့တပည့်တော်မတို့နဲ့ထိုက်တဲ့နှမတို့နဲ့ထိုက်တဲ့သားရပြီတော့ရွှေစင်းလိုဝါဝန်းနေရတဲ့အသားရောင်လေးကဘလောက်ချစ်စရာကောင်းနေလဲဘလောက်နှူးညံ့နေလဲဘလောက်လှပနေလဲဘလောက်ဝါဝန်းနေလဲတော်ကောင်းမြတ်ကြီးအသားရည်လေးကလည်းလှလို့စိုးလို့တဲ့သိချောသိလှတဲ့စားထဲမှာကျုံငယ်ငယ်တုန်းကလို့ပေါ့မကွေးကြီးသဘောပါရဲ့လားအဲ့ဒါတော့မြတ်အဲ့လိုပြောရမယ်အဲ့ဒါနဲ့ဘာလို့တလဲလို့ဆိုတော့အဲ့ဒီလူမှအလွန်ရမတန်မှရွှေရောင်လေးလင်းပြီးတော့တော်ကောင်းမြတ်ရေရွှေလိုသားရောင်နဲ့ဝန်းနေတဲ့ဒီအသားကြီးကိုဘာပြောတလဲဆိုတော့နာမည်ပေးလိုက်တယ်သူဝန္နာတာမပြန်ပြောမကွေးကြီးနာမည်လေးခေါ်လိုက်ဘာအစင်းလိုဝါဝန်းနေရတော့ဘာဝန်းနေရတဲ့တော်ကောင်းမြတ်ရေကိုသားကြီးကိုပြန်ကြည့်တော်ကောင်းမြတ်ကြီး
ဓမ္မရင်းနဲ့သရဘောင်းမြတ်ရေဓုံဝန်းလာတဲ့သုဝနာသာမလေး အလိုမသာမသရဘောင်းမြတ်ရေဘာလို့တလဲအဲ့ဒါလိုလေကိုယ်လာလေဆယ်လာဘဝမွေးဖွားပြီးလဲရသရဘောင်းမြတ်ရေဘာလို့တလဲသောသူဝန်ပြီးတတိဝလန်နေရှာထွက်ဒီကလေးလေးသရဘောင်းမြတ်ရေဘာလို့တလဲငိုစရာအချင်းကိုမရှိဘူးတဲ့ဇာနာဂိန်းနေကြီးမာရီဇာနာဂိန်းနေကြီးဘိုးရီသမင်းနေတရေရီကြားနေချန်နေရီအဲ့ဒါတလေးဆန်ပေါင်းစုံကသရဘောင်းမြတ်ရေဘာလို့တလဲဒီကလေးနာမှာအကုန်လုံးကသရဘောင်းမြတ်ဝိုင်းပြီးတော့ပြုစ
Enam malu tu lelu tu orang, ye mau cium beri aje macam orang kami aje. Sana kini ni meli dega ni, biro cium beri. Ye mau cium beri aje. Nujud dari cuy bosan yang dugula, dugula mana bapa bari kasi khawatir biro. Nujud dari cuy biarlah tinjau, tinjau no lepas malu tu le. Sana kini meli dega tinjau, jingga dana kariga tuanju tu cili risu. Oh, sudah tu orang kami aje. Nara macam siapa kau melulu deh, mayalah. Mesti langkah apa kau kebari susah luri dala. Aku rajinnya darah kata ni kat tuanju ni lagi dah terukau mnyai. Medanes se itu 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 sama terukau mnyai. Ngaso songso atenso barang mana sih ura. Medanes se jenis itu aku lama terukau mnyai. Tanya dalih se ni kat sa bari kengya. Musuna ni lo, dengana ni lo. Durangau na ni lo, di lo mula, kau mana ni dale senja oh, kau dah gaya ni, mai la, beya mana ni dale, beruri ni ni dale, bebukuri na ngani dale, ngai ni thayne bawang je ngai, belu bebukuri le, biar mi masih ada mula, aku jadi durangau ni, medan dalam baka durangau ni, cendong ni de, dua na sama kelili, tukularu, parikaru ni de, eri jang tengah li, sojang li we. Makanabu no sampiare, makanabu sampiare, barine session lo, medarine session ilo, ya mayala, dabo bayala, makanabu sampiare, dragomya ye, daye. Jari. Dede jadi de wawani awni balau pada lisan zore sozi kamu ido ido ini ya ide da iba wanjen le yau dua bilai zoyo dragomnya ije madwaula metane easy lah o mayala lajan dragomnya dede beng gaw ngada dong kuna ya re di lomu lah di do di dong di de da ya ma aku dugula bariga asasi de aku tuana sama मिदारी पुणे ले जाते रहोगे मिया दा बोमा मीने भी मिदा भी बोमा दा ये मिदा चिमा ले तभी बिगली ने दुवना दमाली अजूएजाओ तभी बिगली ने अजूएजाओ तो रहोगे मिया ये सच्चाऊ ने दंगे भी अजूएजाओ लाभी मायला अजूएजाओ लाभी मेरे लिए भी भालू दले जोरा हो डुगुले ने बाली का गा तो mana modal ni lah biso yang tu ya terukau mnya abang bari dalam isan isana kini isana kini ibu ini tak he turun ni awak balu letter di bulan ini siapa? Homaga terukau mnya eri terukau mnya eri do eri down eri gang eri akhir eri depan eri ayu eri adi dua na dama lene tilai dana meta yang mnya ni hadre mahu ye ma yang mnya hadre mayalah ताजो ते में जो जाजो तो लगाऊं या ये चंडी जोरी दुआना तमाने तो अकोलोंगा निगोलो चिच्या दादे अकोलोंगा निगोलो चिच्या दादे तले इसे तायेरीगा मायला ताका यो यो तमें मिता नेरो मायला फुलो उसे नो ठेने मगुई तब हो पायला ते जीमारे दूरे जीमारे मितारी ने लगाऊं या दुरुमाना तमा बिलो ऐसा लो भी लो ऐसा करना नहीं ना तेरा काम यही भालू तले लो सोरा तेरा काम यही दमिनी तैयारी चारी छेड़ी चित्ते दीने तेरा काम यही भालू ले सो करता भी ओपा मेरो फिरो का बियां लाजा दिया ले हे गाता दुआना मे फे ठी अत्ना पवन यंगे बिली ताका मे बमा गाता ताये दुआना
Tali dai lugali tuwana meye apeye sore adam banyangebi. Kowanyangebi. She don't wa onkonira tuwana. She don't la on senira tuwana. She don't go wa onjuinira tuwana. Mayala. Tabo mayala. Miba Jesus di like that. Dragomya ye. Mibi go dragomya nyongla yen they be. Yilirika. ตุ๊กอเลกองก็ญัสีเนี่ยเมียนจีซะพะลุตายานาเปียวเวก้องเลยตะไลษันนี่เนี่ยยิ้งๆนี่เนี่ยตะไลษันนี่ကိုယင်จีตွားအောင်တော်ကောင်းမြတ်ကြီးဘာနဲ့ဆက်ရှင်တာဒါကြောင့်စကားပြောတယ်မိတ်တိဘဝမေတ္တာပြန်ပြောမိတ်တိဘဝမေတ္တာ မိတ်ဆွေဖွဲ့ရင်မေတ္တာနဲ့ဖွဲ့ကြရတယ်တရားကောင်းမြတ်ကြီးအစိကတ်နေရမယ်တဲ့တမာစီးတို့လို့ခွာမရတဲ့စင်ကော်တို့လို့ပေါ့တရားကောင်းမြတ်မှန်ရလားတယောက်နဲ့တရားတရားကောင်းမြတ်ကြီးမေတ္တာတွေနဲ့ဆက်ရှင်နေမယ်ဆိုရင်အစိကတ်မနေဘူးလားဒါကြောင့်စာကမိတ်တိဘဝမေတ္တာမေတ္တာနဲ့မျက်လုံးနဲ့ကြည့်မေတ္တာရင်ပန်းနဲ့ပေါင်းမယ်ဆိုရင်ကဘာလောကကြီးကအေးချမ်းသားရလှပပြီးတော့မေတ္တာတရားတွေန
ေဟပ်ပြီးတော့မေတ္တာစကားတွေဆိုမေတ္တာစကားတွေပြောမေတ္တာစကားတွေအလုတ်လုတ်ပြီးတော့မေတ္တာတွေဖွဲ့မေတ္တာတွေသွန်ကျူးနေတာမြင်ရသူဘဝံသလုံးရှင်ပြုံးစေသလိုမမြင်ရဒုနာဝမှာကြားရယုံနဲ့တော့ဘဝံသလုံးရှင်ပြုံးစေတယ်လေမှန်ရလားမကွေးကြီးသဘောပိုင်ရလားအဲ့ဒါနဲ့တတော်ကောင်းမြတ်ဘာလုပ်သလဲလို့ဆိုတော့တတော်ကောင်းမြတ်ယနေ့ညနေစောင့်ပြီဆိုရင်ဘာလုပ်သလဲတွဝနာသာမလေးတမင်းနေပေါ်မှာရေဝလေးနှလုံးသင်သူကလဲကောင်းကလိုက်ဘေးကတလိမ့်စံသားရဲတွေကချမ်းရံလို့ပြောပြောပါပါချင်းငတ်သားတကာတွေကလည်းသွန်ကျူပန်းပေါင်းစုံနေရလဲခါညောင်းလို့အိုးဒီတော်အိုးဒီတိုင်းဒီကနိုင်မှာနေရတာသာဖက်ယုံနဲ့တောင်ပြေးသွားခြင်းစိတ်ပောက်တယ်မကွေးကြီးမှန်ရလားသဘောပါရလားဒါကြောင့်တတော်ကောင်းမြလွမ်းမောဝင်ဒီတော့ဒီတောင်ဒီကနိုင်မှာအခုနေမြရှိပြည့်ကြည့်ခြင်းလိုက်တာဗျာလို့တတော်ကောင်းမြပြောရင်လွန်နိုင်မှာမလားအဲ့ဒါတတော်ကောင်းမြဘာလို့တလဲလို့ဆိုတော့ရေသွက်ခတ်အဲ့ဒီချိန်မှာတတော်ကောင်းမြရေသဖြည်းဖြည်းနဲ့ပြောကြစို့ဟိုမှာကတော့ကောင်းမြတ်ရေဘာရန္တိဘယင်ကပိလိယက်ကဘယင်မင်းတရားကဘာလို့သလဲလို့မင်းရင်သူကသားတက်ငါတက်ရတဲ့ဇယိတ်ဝါဒနာရှိတယ်မုံစောအသက်ပညာတော်ကောင်းမြတ်ရေလေးအသက်ပညာကလည်းတိတ်ကျွမ်းတယ်ကျွမ်းတော့ဘာလို့သလဲလို့ဆိုတော့တော်ကောင်းမြတ်ရေအဲ့ဒီမှာအလုံးယမတမတော်ကောင်းမြတ်ရေဘာလို့သလဲဘယင်မင်းတရားကတန်ငယ်တရိတ်တလိမ့်ဆန်တွေကိုကျွမ်းကျင်နိုင်နှင်းတော့ပြစ်ခတ်မှုမှာကျွမ်းကျင်နိုင်နှင်းတော့ဟိုနန်းရင်မြင်ကိုတိုင်းပြည်သားဝန်တွေကိုမိဖုရားကြီးလက်မှာအပ်ပြီးတော့ဘာလုပ်သလဲတော်ထွက်တော့မယ်တဲ့တမင်တွေတရေတွေပြစ်ဖို့တော်ထွက်တော့မယ်တဲ့ဘာထက်တော့မှာအဲ့ဒီတော်ထွက်တဲ့နေရာလေးတော်ကောင်းမြတ်ကြီးအဲ့ဒီမှာထားလိုက်အဲ့ဒီချိန်မှာတော်ကောင်းမြတ်ကြီးဘာလုပ်သလဲလို့ဆိုတော့ဒီဘက်မှာလည်းကြည့်လိုက်တူဝနာသာမလေးကလည်းအရွယ်ရောက်လာတဲ့ချိန်မှာတော်ကောင်းမြတ်ကြီးအဲ့ဒီမှာတဖြည်းဖြည်းနဲ့အရွယ်ရောက်လာတဲ့ချိန်ငကုတော်နေတဲ့နေရာမှာတော်ကောင်းမြတ်ကြီးဒုက္ကလနဲ့ပါရိကဘာဖြစ်သွားသလဲဆိုတော့အစာရှာသွားတယ်အစာရှာသွားရင်တော်ကောင်းမြတ်ကြီးနေတိုင်းလိုလိုတတိဝလံနေရှာသွားတဲ့နေ့မှာဘဝဆိုတာမမြဲဘူးလေမှန်ရလားနေထိုင်ရတဲ့လောကကြီးကိုတော်ကောင်းမြတ်ကြီးမြဲသောလောကလားမမြဲသောလောကပိုင်းဆိုင်နေတဲ့အရာဝတ္ထုတွေကမြဲသောအရာဝတ္ထုတွေလားမမြဲသောအရာဝတ္ထုတွေပျော်ရွှင်မှုတွေအရောမြဲသလားဆိုတော့နေလိုက်မြင်လိုက်တက်လိုက်ကြလိုက်အသီးမကြတဲ့ဘဝမှာနေထိုင်ရတာသူတို့လဲပါတာကိုမှန်ရလားပျော်ရွှင်စရာဘုံမိတ်မှန်လေးဆင်နွဲ့နေတဲ့ဒီမိသားစုလေးအခုတော့ဒုက္ကုလနဲ့ပါရိကာတသိဝလံရှာသွားပြန်ကနီးမှာမိုးလေတွေကြပါပေါ့လားမိုးလေတွေကကြအဲ့ဒီမှာဘာလုပ်သလဲဆိုတော့မိုးတွေကတပြောင်ပြောင်လေတွေကသဟူးဟူးနဲ့ဩနမโอ้ตะยาရှင်นี่ปิ่มหมองนี่ตะยาရှင်นี่ฉันไล่ตาดอนมะ
Alun yang mana mah mubah di kalle, mian labi, lele kalle, tahu tahu tahu, dekain siap, mie on ni de, ada ni kalle, macam zau, nawa mah ture, daya seni ye, daya seni ye, oh nama, alun yang mana mah muri kalle, pau pau, lele kalle, tahu dekain ga, dekain go, dekain je, siap doa ada ni, kai Nawa mama jawa, jauh saya adi pelu mulu. Nama ye, eri doy abeni ye, aw, kana naya kawan jazu, kana naya kawan jazu sobi abeni awan kawan na, na lain deh deh bi aw yau kajama, muliri, dayda mujare, danda da, lejare danda dalu mulu, muliri suci ni deh, awas sali, awas bangli, ye niat do. Teragamnya, ni na si dia, dangbure, teragamnya ini balu dale, dore malero, ciri dani thalare, mula. Era ne, moye ne, yo biro suci ni dia ni lagi dah. Eri ciri ne ya, hot dangbure ka, moye, mani nai no, teragamnya balu dale, thalabi aku lute mula. Eri moye ka aku ne mula teragamnya ini, aku cie teragamnya teragam tu jauh nawa si bira. Dukulane barika bakwe gebi. Miasi kwe gebi. Mayala. So lain dekam. So lain dekam. Falare ajang makang. Lain dek apsiantwe. Oh nama. So lain dekam. Falare ajang. Makang lain dek, apa sih tu? No, nama mau ni mesti mami arah, nama ye. Oh, daya seni. Oh, daya seni. Nama le mesti nak gua le mami arah, daya seni hello. Mesti disusui biro, ngowen sen biro, bami udah lese re. Tergaum ya, balu dale. Alun ini mana mana teragam ya, itu jauh jauh apa je, dugu laga, nenek ni kanan ini sih bima, mewah tu apa je, parika, kanan ini masih, kanan ini masih doh, daya seni, nama roye, mesti nak gua, alih maya robu surat le, nama roye, mui falar ya, ta, cuma ta, oh daya seni ya, ta, ta le tu mana, mesti dengen, na, dengen le, hari lo kalau mana. Daya seni ye, belum ni ye malay. Tali go baru kat dedi, walau ni kuji malay. Tali gole baru ga, wajah wasari. Tali gole semua syampui biru, cuci dok malay. Teragamnya ini, ku tu asik burala, dah tu asik burala. Mayala, panu ye cuci bawa, eh. Panu yuen chui wa wo he Sakhu kwe wa le Dakha ma ya ro ra mo Magui Sakhu kwe wa le Dakha ma ya ro ra mo Asim badara rwe Asim badara rwe Asim badara rwe Piao kha kwe ya wa wo O daya shen ji Piao kha kwe ya wa wo Yang kagui ya wawo no, dugula jembatan mandro kaum yai. Alonso ni rezim barik aga ngoyo biru balu dalai sorang panu yangju wawo, sangku kui walim dakama ya roramu, asyam badararui. Asyik badararui, piangka kue ya wawo, daya seni ye, piangka kue ya wawo, daya seni ye. Cuma tuwe tali tuan ada mahu baru cuci biru, baru biru malay. Kuduka yang ni dah tahu mata aduh sebu ni dah badu minta. Mayala. Kami dah dewi bezadilo, soyo zagasi bi melo, daya seni ye, kanda leya ami, kanda leya apa, mami lain kanda ya, ngah panjang leda lano, o daya seni le alimaya,
โอ้นมาเลเลมยะดีบวะดีบวะโอ้นิยาดากะลิบวะมาปยาดากะโลชูเดโลซูบิเทงเอราโอตยาชินีเยกัมมันตติวิปิสติเรกันตาลยามิกันตาลยะปาผันลาเรกัญญมะตยาอะคูโรนโอซูบาวอลาโกโจเนบาวอลาโลဘဝဆုံးပါပြီတရားရှင်ကြီးရဲ့ဘဝဆုံးပါပြီတရားရှင်ကြီးရဲ့ယရဏဂုံသာသောတငယ်အသွက်ကင်းနဲ့ယရဏဂုံသာတငယ်အသွက်ကင်းနဲ့မရွှန်စရာမရွှန်စရာဘဝမှာဆွေးတော်တဲ့အမလေးဟိုမကွေးရဲ့မကွေးရဲ့အဲ့ဒီမှာဘာလို့တလဲမိန်ကလေးဆိုတော့တော်ကောင်းမြတ်ယင်ထဲမှာနာတာပေါ့ဗျာမှန်ရလားအဲ့ဒါဘာလို့တလဲဆိုတော့တော်ကောင်းမြတ်ပါရိဂါကလေတရားရှင်ကြီးတွွတ်တူတော်ကောင်းမြတ်ကြီးစိတ်မပူဘူးတဲ့ဩတရားရှင်ကြီးရဲ့ယရဏကုံသာသငယ်အသွက်ကင်းနဲ့မရွှန်စရာမရွှန်စရာဆွေးတော့တယ်အမလေးရှေ့ကံကပေးရင်โอ้ชิงกันละเปเกรหมูวาโอเกรหมูวาโลโกโกตังโกงโกตญีญีเนตรกองมะเยเกรหมูวาตะซาซันตันดะมั้นซะบีเตมายละตบมายละเปียมุยซุอจูอายุตมะมุอะโคมุขะเตย่อไลเตสะกะลงเลกမွေသောအယုတ်တမာမို့အခုံးမုတ်ခာအမေတို့ကမ်းရပြီမွေသောအယုတ်တမာမို့အခုံးမုတ်ခာအမေတို့ကမ်းရပြီရှင်းပုံပဲအချိန်မလားလို့ဒုက္ခတွေရောက်နေရတဲ့ဟောတရားရှင်ကြီးနဲ့အမေကိုအချိန်မလားတဲ့ဒီဘဝခန္ဓာမှာโอ้เฉยมะละเดดีบวะขันธามาตาลิตุวนะโออเมตาตุวนะเยโลเฉยมะละเดดีบวะขันธามาโอ้เฉยมะละเดดีบวะขันธามาอะทุสัญญาเตวิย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 ิเตยาชินญีကျမတို့ရဲ့သားလေးလောကလေးမှာဘယ်လိုမြဲငယ်နဲ့နေရတော့မှလဲတော့တရားရှင်ကြီးနမရဲ့အလွန်ရမတမ်းမှတောကဒီမရောက်ပါနဲ့ငါတို့ရဲ့မေတ္တာတွေငါတို့ရဲ့တစ္ဆာတွေဒီမာပါလေးနဲ့တကြကဲတော်မူမာပါလေးမြင်းတော်မူမာပါလေးလို့လက်လေးဘုံပခုံးလေးဘုံမှာလက်ကလေးသင်းပြီးတော့ဒုက္ကုလပါရိကံကိုအံပေးအဲ့ဒါနဲ့ဘာလို့တလဲနေဝန်စီစားကလည်းရောက်လို့ပြီမောင်လူစားကလည်းပြုတ်လာပြီအိုးငါမင်းနဲ့ငါဖေဘယ်အသွက်ရဲ့ကြောင့်များလဲဒီချိန်ဒီပြန်မလာတာလဲခါတိုင်းဆိုရင်သားလေးရင်သားလေးအသွက်လိမ်မော်ရီနေပါတယ်ပန်းဒီနေပါတယ်ငါသားလေးကြိတ်တယ်မွေ့မွေ့ချိုင်းချိုင်းနင်းစီခတ်တာများလေးကမုံဆိုတဲ့ပန်းနေလဲပါတယ်ဆိုပြီးတော့လေအမေအတန်းကတက်သွဲအဖေသန်းကသမျိုးမယိုးအောင်ဒီချိန်ကြရပြီ။အိုးဒီနေ့ကကျမငါဖေနဲ့ငါမေဘာများဖြစ်နေပါလိမ့်နော်။ဘာများဖြစ်နေပါလိမ့်နော်ဆိုပြီးတော့ရတမအေးရှာလို့သန်းဖြစ်သူနောက်ကနေလိုက်ပြီ။မှန်ရလား။အဲ့ဒါနဲ့သန်းဖြစ်သူနောက်ကလိုက်ပြီလဲဆိုတော့ဟိုမှာကလည်းပဲဘရုမြန်ကဲလီမလားကဲပါယူပါရစားစားနဲ့။အောင်ငုံကြီးနေတဲ့အချိန်အမေရဲ့အဖေရေတကြောကြောခေါ်လို့ပြန်မလာတော့တဲ့အမေနဲ့ဖေကိုအမေရေအဖေရေအဲ့ဒီအတန်လေးပြုတ်လိုက်တာဘာလို့လဲဟိုမှာလက်ဒုက္ခရောက်နေတဲ့အမေနဲ့ဖေအိုးတရားရှင်ကြီးတရားရှင်ကြီးတရားရှင်ကြီးရဲ့သားရောက်လာပြီနဲ့သူတွေအမလီဒုက္ခတော့အများတော့မှာပဲနော်ကျမငယ်ကျမငယ်ဆိုးဆိုးလာတဲ့ဒီမွေဆိုးရန်ကဩတရားရှင်ကြီးကျမတို့ရဲ့သားလေးဒုက္ခတွေများလိမ့်မယ်သားပါအောင်တော့သားလူကလေးသားမအမေရောနာမလားနဲ့အဖေရောနာမလားနဲ့ဩငါအမေနဲ့ငါအဖေဘာမှဖြစ်နေတာလည်းမသိဒုက္ခရောက်နေတာလည်းမသိဆိုပြီးလမ်းပြီးပြေးအပ်သွားငါသားသားမ
အမေရောနာမလာနဲ့အဖေရောနာမလာနဲ့တာမရေ ဆိုရတဲ့တော်ကောင်းမြတ်ကြီး မိဘဆိုတာလေကိုရာဒုက္ခရောက်ချင်ရောက်ကလေးစီကိုမွေးတဲ့တာတော်တော်ကောင်းမြတ်ကြီးဒုက္ခရောက်စီခြင်းရဲ့လားမှန်ရလားအဲ့ဒါမိဘတိုင်းရဲ့မေတ္တာဒါကြောင့်မိဘမေတ္တာကိုစေစားတာလို့ပြောရင်ရောလွဲနိုင်မှာမလားလွဲနိုင်ဘူးတော်တော်ကောင်းမြတ်ကြီးမှန်ရလားဒါကြောင့်မလို့တော်တော်ကောင်းမြတ်ကြီးဩတာမလူကလေး အဖေနာမလာနဲ့အမေနာမလာနဲ့နော်ငါသားကြီးမင်းဒုက္ခရောက်လိမ့်မယ်။သာမရဲ့မင်းဒုက္ခရောက်လိမ့်မယ်နော်။ငါသားမလာနဲ့နော်အဖေ။အမေ။အဖေတို့မွေတို့ပေးအဖေတို့မွေတို့မွေးအဖေတို့မွေတို့ကြွေးကြလို့မလို့အဖေသာသာမှဖြစ်လာတာလေဖေရဲ့။သာသာမှဖြစ်ခဲ့တာလေဖေရဲ့။ဘလို့စကားတွေပြောနေရလဲ။ เออตุปูอะเมียบ่พี่เยตาละเมนอฉีลั้นตะลั้นโลเฮตามะอภิต้านนี่แหละลีงาตายีตามะเยมะลาเนมะลาเนดุขะรีวันยันบัดโลโมโลมวยซุอัจจุอายุตะมาโมอะคุมมุขะอภิโรกั้นเนรากงาตากะมะตีเรโลอเมโรกั้นเนบีตามะเยอเมโรเยเปลี่ยนลงนี่อภิโรเยเปลี่ยนลงนี่มะเมียนย่าดอกบู ငါသားလေးရဲ့လို့မြက်ရည်လေးဆိုွှဲငိုဝဲဆင်းပြီးတော့ပြောရှာတော့အဲ့နာနဲ့ဘာလို့လဲတာမကြံရမရမေးသားရှိတယ်နော်မေဖေးသားရှိတယ်ဖေးမပူနဲ့တော့သားဆောင်ဆောင်မဲတာကဲမဲတာရအောင်ကဲမဲတဲ့ပြစ်ပြီးတော့တော်တော်ကောင်းများရှာဘာတွေ့တယ်လဲဆိုတော့ဟိုຫນွယ်ဂျိုးတွေဒီຫນွယ်ဂျိုးတွေအားနဲ့မှန်နဲ့ဆွဆွဲဆွဲ ຫນွယ်ໂຈດີແຊ່ປີ້ເດີ້ທະລະກ້ອງຍ້າຍອະເພເນ່ແມ່ຊີແດນິຍາມາຫນွယ်ໂຈລີ້ແນ່ຫຼັ້ນປີ້ເດີ້ປິດເມ່ເພຍເພີໂລເມ່ໂລມະລາຊີຈິນແນ່ນາຕ້າມາລາບູນໍເມ່ໂລເພີໂລຕາປີ້ໄລແດ່ເຮີ້ຫນွယ်ໂຈລີ້ຊ່ວຍປີ້ເດີ້ຕາຊີແດນິຍາໂກລາແກ່ວ່ານໍເພີຕາຊີແດນິຍາໂກລາແກ່ວ່ານໍເມ່ອະເພີມາຊີໂລມາຜິດຜູ້ ตาเยบวะหาเมมะชีโลมะผิดผู้เมเนเปตาสีโกอเมเนอเปสีโกตาโกมะลาสีจิงยันตาชีเดสีโกอเมเนอเปลาหนอมะกุยก้องไลเดสะกะลงเมเปียมั่นยะล่ะทะบ่ปายะล่ะดุขะนี่ย่องนี่โลโมโลอเปเนเมกะมะลาเนเดดาซุนเยอเปเนเมดุขะย่องเดนิยาโกตามะลาบุตาชีเดทุกขะนิยาโกบะรุเนบะรุซ้วยขอ တော်ပါရဲ့လားယခုကညီတော်ညီမတော်ကိုရောမတော်ဒါလေးရအောင်ယူကြစမ်းပါဗျမှန်ရလားဒုက္ခရုံးထဲမှာအဖေနဲ့မိကတော်ကောင်းများကြီးသူ့သားကိုခေါ်ရက်သလားမခေါ်ရက်ဘူးတို့တော်ကောင်းများကြီးဒုက္ခတွေရှိနေတဲ့သားစီမှာအဖေလာနော်အမေလာနော်ဆိုပြီးတော့တော်ကောင်းများကြီးလက်ကမ်းလက်တရားတော်ကောင်းများကြီးဘာလုပ်သလဲဆိုတော့ຫນွယ်ချိုးတွေဖြစ်ပြီမဲ့လို့အဲ့ဒါဟာမေတ္တာຫນွယ်ချိုးတွေလို့ပြောရင်လွဲနိုင်မှာမ
เจซูติเจซูสัตตังตรอกองนี่เยเอาล้วเปียมันล่ะบรุฤเยเอาล้วเลยเอ้นกัมปีเลยตรอกองเนี่ยหน่วยจูฤดิกูเช็ดปี่ดอบาลุตะเลยเอ้อเฟอเมตาหน่วยจูกัมปีไล่ปี่เพยหน่วยจูกัมปีเอ้อหน่วยจูแล้วเป้ตรอกงาตายีหน่วยจูซ้ําปี่ปี งาตายีอเมรุหน่วยจูซ้ําปี่ปี่อเพรุเมหน่วยจูซ้ําปี่ปี่โซบี้เอรี่หน่วยจูลีกานี่ตะเส้นตรอกองเนี่ยดุขฆาริวายบัดเย็ดเนี่ยเอรี่มวยมวยซูเยอนีนากานี่ขวาช่องลาบี้เด้มั่นยะล่ะเอ้อน่ะเนี่ยบาลุตะเลยสรอกตรอกองเนี่ยอภีเนี่ยเมโกละมาต้วยเสียปี่รอบะคงนะบัดเตนอลอยะมะตะมาบาลุตะเลยเมียยีดิซูชั่วโง่แว้ปี่รอเพยะ เมยอภิโรเมโรเยบวรีมาลีอลวยมะตะมะตาตวยยะระมะเอโลโมโลสังคุปะตาระอลินอลินดัดติเนตามองบวรก็อลินปีเกเดพีเนเมดีเมลงดีเมสินะกวอลินมะยะรออูโซยะเมยดุขฆะริมะยะวะวะพีเยชิปุเวกัน จะมาไงโลชิบุเวจะมาไงโลจะน้อยอภัยโอจะน้อยอเมโอ
Hari mwe zo Hari mwe zo So So like lo Oh She jang de yari lo Apya maten ye mu Di mwe zo Ayok damaga Hari mwe zo Ayok damaga Mokha To like de Asik de jau Hari mwe zo Ayok damaga Mokha To like de Asik de jau Chano ye amigo จนอย่าเพงก็ญัสสีนักวันกั้นกั้นยาบ่โอ้ติโนบวรีลั่นผ่องตั้นบ่สิรออมีเนี่ยเพญัสสีนักวันอลิ้นไม่อ่องฟันดีไล่เดมวยซ้อยกตมาก็ติโนเยบวรีเปียวชันจะบ่สิฉ่ำมีจะบ่สิเนาะทีละหมอล่ะมะกวย เมียเพี้ยมาเพี้ยยะลิเมียเพี้ยเพี้ยมาเพี้ยยะลิเพี้ยโลญัสสีนักวะมะอลินมะยาชะเดอภีเนเมโกอภีโกตะเลอเมโกตะคาเดโงจีปิ๊ดอเมโดเฟโดมะปูเนเนาะเมตะอเมตาบะเมยะตาอภีตาบะเมยะญัตยีริโกตุ๊กจาละเดญัตยีริโกซงตุ๊กปิ๊ดอลอกกาจีมาตุวนะตามะ ทุกข์ลายะตาปาริกายะตางาตุวนาโลจุยจอมูริปิ้วปิ๊ดยีบีฮอโงยะกานี่ถะยีปิ๊ดตระกองเมียยะบาลุตะเลซอรออเมเนอภิยะละโกชะซ้วยปิ๊ดบาลุตะเลแฮรี่ยินบัดติตะดงดงปုတ်ปิ๊ดเลยงากาเมตตางากาภิตาเดอะคุมาอเมยะเจซุอภิยะเจซุริโกงาตวาจีไส่ย่าร่อเม งาตวาจีใส่ย่าร่อเมซุปิ๊ดเอ้อเอริสิ่งเนี่ยตระกองเนี่ยตุวนาตามามะยีอูล่ะไม่ยะล่ะโอ้ตะยาศีญีอบโยมองนี่ตะยาศีญีจม้าโรเยตาลีอุมะเมซะมะเหมี่ยวอะยวยโมอุมะเมซะมะเหมี่ยวอะยวยโมสิทธอกะยาเว สิทธอกะยาเวมะบีเนตูเรตะยาศีญีเยจม้าโรเยตาลีสิทธิ์ดีลั่วตอกะริผีซีปิ๊ดนูนูเนเนเนอะยวยมะน้องเงยูตวาบีล่ะมะติเนาะตะยาศีญียูตวาบีล่ะมะติตุวนะตัมมะกะยีตะคังโกตะเลลุ่นนี่เนาะอภิเนเมกะตระกองเมียยีมะสีนักวันอะเล้งกะมะยะโอ้ดูตาลีตุวนะ တရားရှင်ကြီးရည်တခံကိုတလဲလေးလုံနေတယ်ယူမြန်သွားပြီလားမသိဆိုပြီးတော့တော်ကောင်းများကြီးယူကြုံမရအပူလုံးကြွားပြီးတော့ဂျမငယ်ဂျမငယ်မွေစိုးအချိုးရုပ်တမမုံမကွေးဂျမငယ်မွေစိုးအချိုးရုပ်တမမုံအခုံးမုတ်ခအမေတို့ကန်းကုန်းနာကိုတာဟာ အမေတို့ရဲ့သားကတန်သူဝနာတာမမြင်လမြင်လဘဝမကြပြီတော့နော်ယူကြုံမရဖြစ်ပြီတော့ယူပါဗောလားမသိယူပါဗောလားမသိနော်ယူကြုံမရထပ်ဖြစ်တာလီယူပြီလားမသိဘူးနော်တရားရှင်ကြီးရဲ့ဆိုပြီးတော့တော်ကောင်းများအဲ့ဒီမှာပြောတော့နမမဟုတ်တော့ဘူးနမရဲ့တာလီတာမငါသားတာမ ตาม่ตริทาวเลงาตาเยยีตะคังโกตะเล่เนงาตามิ้นสิทธิ์ดิถุยบยาปิ๊ดอภีเนเมโกอตั่วเยเนบยามะมะเนนอตาตาม่ลูกะเลงาตาอภิตาฉิไลตาตะรอกาวเมียเยดุขะมะเนราตองมะตะรอกาวเมียตาอบอมายองนี่เดตะรอกาวเมียอภิเยเมตตามั่นยะล่ะมะกวยตาลูกะเลตาม่ ตาลูกะเลตามะตอกกะริมะเมียเนเนาะงาตะตริจิจิท้าสุบิเปียวชะเอ้อเปียวชะเรจ้ากะตะรอกาวเมียอภิเยตะตอกกะมะเมียบ่าวมูงาตะเมยีตะคังโกตะเล่เนเบต้วยเอจองยีไลงโกไลลุ่นเนียแลงาตะเยอภิเยตะบ่มามิตรตาริสัจฉินปิ๊ดก้องเกเรอภิเนเมดีโลอภิเศษซ้อမျိုးดีโลอภิเศษซ้อမျိုးรีเน ရှင်းပုံဝေးချေမလာမွေဇိုးရန်ကြောင့်ဒုက္ခရောက်နေတဲ့အဖေနဲ့အမေကိုမကွေး
Achimajare divawa khanama. Oh, achimajare divawa khanama. Atusaya, atusaya. Herilo apche somyo be. Divawa wadong miaha. Herivawa wadong miaha. Lusongzeya. Damang sudong vayere lehe. เลยๆๆๆๆๆๆมะกวยเยตะบอบไปละเอ้อน่ะเนี่ยตะรกอมเนี่ยบาลุตะเลลูตะรกอมเนี่ยเอ้ยดิมาเพยตั้งโหรากอภีโรเมียสีนักกวนอเลมะยาโลโมโลวันเนี่ยบัลละอยู่จงมายาဖြစ်ပြီးတော့ตั้งโหราเนาะเพยถ้าဆိုရင်ငါသားยีရတဲ့အကြောင်းရင်းကဗာမြားလဲလို့တะรกอมเนี่ยမိဇန်လာတော့တะรกอมเนี่ยဒီနေ့ဒီရက်ကစပြီးတော့အဖေတို့မွေးခဲ့တယ်အမေတို့မွေးခဲ့တယ်ကြွေးခဲ့တယ်ခြေစူတွေ ตาตวาจีใส่ย่อมาอเมยตรอกองเนี่ยด้าจองยีดาเด้เปียมั่นยะล่ะโดดิบักเกตาตะมีดิเน่รอมะกวออูล่ะมะกวยอะตุอยู่เซียมะกาวอูล่ะดุขะยาวโลเฟโรเมโรตรอกองเนี่ยดุขะยาวโลงูเดอะกูเอรี่ดุขะยาวดอเมสิณะกวนอะเล่มะย่าดอเฟเน่เมโก เฮ้ยนี่ญาติมาท้าไปแล้วตรอกองเนี่ยตวาจีปิ้วซู้อ่ะมาตรอกองเนี่ยไอ้สิกกะลีเนี่ยเปาะไปแล้วตรอกองเนี่ยไม่ยิ้วล่ะไม่กวยเอ้อล่ะตรอกองเนี่ยดีเนี่ยเล่มาโดดีบักแกต้าฤทธิ์ตะมีฤทธิ์อเฟมวยฤทธิ์อ้าอเมมวยฤทธิ์ตะมีฤทธิ์มั่นเหยตรอกองเนี่ยอตุอยู่เสียมะก้าวล่ะถ้าจังละอ๋องเซ็นจะบาว่าอ๋องช่วยจะบาอเฟยอเมยีโลว่าอ๋องขอจะซ้ํามามะชีกาจะมาตั้นตะมั้นสะไปแล้ว ช่วยจินโลยาเรดล่ะเป้จินโลยาเรดล่ะดียารุดีอานาอภิเป้แก่ไปเมโลดียารุดีอานาดีซี้เซ็งนี่อภิจองยาแก่โลอเมจองยาแก่ดาหม่ำไปเมโลช่วยจินมวยจินတော့อภิก็ไม่ရှိတော့ဘူးလေလှလပပကြောကြောရှင်းရှင်းကိုကိုဆင်ခဲ့တဲ့ဒီအဖေကိုကိုတိုင်ကငါအဖေဒါလေးဝတ်ဒါလေးစားဒါလေးဒီနေရာဒီဟာလေးသွားရမယ် ဒီကားနဲ့ဒီဆိုင်ငယ်နဲ့ဒီလိုလှလပပဆင်နိုင်တဲ့ကြောကြောမောမောဆင်နိုင်တဲ့အချိန်ကြတော့တချို့အမေမရှိတော့ဘူးလေမှန်ရလားအဲကြောင့်ရှီတော့တန်တမှန်ဆန့်ပြီးတော့ပြုစုကြစမ်းပါကျွေးမွေးကြစမ်းပါဆောင်းလျှောက်ကြစမ်းပါဗျမှန်ရလားအဲ့ဒါနဲ့ဘာလို့တလဲလို့ဆိုတော့တော်တော်ကောင်းများကြောင်းနေငန်းပြန်ခေါ်သွားအဖေနဲ့အမေသွားလို့ကသွားလို့ရအောင်ဂျူနန်လေးတွေလှုပ်ပေးဖေရေအမေရေဒါလေးက เจนีเจงเงอปอปาซ้นเนี่ยญาญะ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 
ပဲတော်ကောင်းမြတ်ကြီးပျော်သပြုံမြုံနဲ့တာရဲတလေးဆန်နေတဲ့တော်ကောင်းမြတ်ကြီးအဖို့တဟဲနေတယ်မေတ္တာရင်းနဲ့ဆက်ရှင်နေတော့ကြမ်းတမ်းနေတဲ့တာရဲတလေးဆန်ဆိုတာမရှိဘူးအဲ့ဒါလို့တော်ကောင်းမြတ်ရက်ကိုလာစားလက်ကိုနိပရိစေတာတွေစလာတော့တော်ကောင်းမြတ်တာမမိဘနှစ်ပါးနဲ့ပျော်ရွှင်စွာတော်ကောင်းမြတ်နေနေတယ်အမေမိဘကလည်းတို့မွေးရဂျိုးနှက်လိုက်တဲ့တာငါတို့တာတာမမွေးရချို့နှက်လိုက်တာတဲ့မှန်ရလားတချို့မိဘတွေကကိုသားသမီးလေးလိမ်မာရင်မွေးရချို့နှက်တယ်လို့မပြောဘူးလားဆိုးနေပြီမိုက်နေပြီပေးနေပြီသေးနေပြီမိဘစကားနားမထောင်နဲ့သားများသမီးများကြတော့အမလေးငါသားအမလေးငါသမီးဒီတန်းဒီသမီးမွေးရတာဝမ်းရည်ဆက်တဲ့တော်ဝမ်းရည်ဆက်တဲ့တော်လို့မငြီးဘူးလားမှန်ရလားအဲကြောင့်မိဘကအငီးခံရတဲ့အဲ့ဒီဝမ်းရည်ဆက်လိုက်တာဆိုတဲ့သားဝမ်းရည်ဆက်လိုက်တာဆိုတဲ့တမီးမဖြစ်ကြပါစေနဲ့ဗျာမကွေးရည်တော့ပိုင်လားဗျာဒါကြောင့်တော်ကောင်းမြတ်ရည်လိမ္မာတဲ့လိမ္မာအောင်ယဉ်ကျေးတဲ့ယဉ်ကျေးအောင်စောင့်ရှောက်နိုင်ကြပါစေထိမ့်သိမ့်ညင်ကြပါစေစိတ်ကိုအလိုမလိုက်ဖဲနဲ့မှန်လားအဲ့ဒါနဲ့ဆက်သွားလိုက်တော်ကောင်းမြတ်ဘာလို့တလဲလို့ဆိုတော့ဆန္ဒကပြောသလိုတော်ကောင်းမြတ်ဘာလို့လဲတာရဲတလေးဆန်နေတဲ့တမင်လေးတွေပေါ်မှာရေအိုးလေးတွေသွင်းရေကန်နဲ့ဆင်းပြီးရေခတ်သွားတာ။ဟိုမှာကမီလီယက်ကမင်းကတော်ကောင်းမြတ်ရေဘာလို့လဲတာရဲတလေးဆန်နေလိုက်ပြစ်။ဟိုတုန်းကဒီတကုံသာမောထဲမှာလာရတာဟဲ့ဒီတော်ထဲမှာဘာလူမှမတွေ့ဘူး။ကျင်းငတ်သားလည်းကလေးကလည်းသွင်းကျွနေတာတာရဏပြောပဲ။
ပန်းနန်းလေးကလည်းမွေးလို့ကြိုင်လို့တတိဝန်လန်လေးကလည်းပဲမြင်လိုက်ရတာစားကျင်စရာတွေကြည့်ပဲဒါရနာပြောဝဲကောင်းတဲ့ဒီတော့ငါအရင်တစ်ခေါက်ရောက်တုံးနဲ့မတူပါလားနော်ထူကြလိုက်တာဆမ်းပြလိုက်တာနော်ဒီအသွေးလေးနဲ့ဒါရဲ့တလေးဆန်နေမြင်တော့လင်းမြလေးကိုချိန်ရွယ်ပီလိရက်ခဘယင်မင်းပြတ်တော်မယ်ပေါ့ အဲ့ဒီချိန်မှာတန်းငယ်တွေနောက်ကတာရဲ့တလေးဆန်တွေရဲ့နောက်ကပါလာတဲ့ရေအိုးလေးကိုင်းဓမေနဂေါံပေါ်မှာရေအိုးလေးတင်အလေကရေအိုးလေးကင်လိုက်သေးလေးတစ်ကြောကြောနဲ့ရှောက်လန်းနေတဲ့လူသားတာမမြင်ရော့ဘီလိရက်ခဘယင်မင်းတရားအံဩတယ်တဲ့မှန်ရလားအလွန်နဲ့တဲ့ဒီတော့အလွန်ရမသာမှကြောင်းမွက်ဖွဲကောင်းတဲ့ဒီတော့ဟာအခုသာယာနာပြောဝဲတွေပြည့်နဲ့ ဒါယနာပြောဝေအတန်နေပြည့်နဲ့ရှုကျင်စွဲပန်းနံတာစားကျင်စွဲအတိနံနေနဲ့အခုလဲထူကြဆံပြတဲ့လူရသက်ရောက်မြင်ရပြန်မော်လားလူလေလားမသိနဂါးလေလားမသိဂလုံးလေလားမသိနဲ့ဒုက္ခပါပဲ အလွန်ရမသာမှကြီးစုဝဲကောင်းဟဲ့ဒါလူမကနတ်သမျှလေလောနဂါးလေလောဂလုံးလေလောငါဒီတော်ထဲမှာရောက်နေတာငါအပြန်လန်းမှန်းစားလို့ရှိရင်ငါဒီလိုလူကိုတွေ့ခဲ့တယ်ငါတိုင်ငါနိုင်ငံငါလူတွေငါရဲ့အစွမ်းတိအောင်တော့ဟဲ့ဒီပုပ်ကိုသူပုပ်ကိုစန်းကိုငါဖမ်းမှာဖြစ်မယ်မကွေးရေ ဘာမှဖြစ်မယ်ဆိုပြီးသတော်ကောင်းများရေဘာလို့တလဲဆိုတော့ဘေးကသားရဲ့တလေးဆန်တွေကလည်းဝိုင်းအောင်လို့ဆိုတော့သတော်ကောင်းများရေမပြေးနိုင်အောင်ဒံရရောက်ရုံကြီးရွယ်ချက်နဲ့သတော်ကောင်းများရေပီလိရက်ကဘယင်မင်းတရားလေးမြန်းချိန်ရွယ်ပြီးပြစ်လိုက်တာသတော်ကောင်းများရေဒိုးချင်းပေါက်ပါပေါ့လားဒုဝန္နသာမမြန်းတန်တင့်ပြီဗျို့ပြောဟေ့ဗာရန်သိမ့်မီအိုးအလွန်ရမသားမှာခန္ဓာ ဆမ်းပြတယ်ဝါမှုတွေမရှိမေတ္တာတရားတွေအကျင့်တရားတွေလက်ကင်ထားတဲ့ဒီတော်ဒီကနိုင်အဖေရဲ့ရန်သူဆိုတာဘာမှမသိအမေရဲ့ရန်သူဆိုတာဘာမှမသိငါရဲ့ရန်သူဆိုတာဒီတော်ဒီကနိုင်မှာဘယ်နေရာမှမရှိခဲ့တာခုတော့တော့များတန်းတင်ပြီငါကိုမကြည့်နဲ့တဲ့ပုဂ္ဂိုလ်ဘလို့ပုဂ္ဂိုလ်မျိုးပါလိမ့်တော့မလီဒုက္ခပါပဲနော်အော်အဖေရဲ့ အော်အမေရဲ့လို့တော်ကောင်းမြတ်ငိုညင်းမှုကိုခဏသိမ့်မလေးနားလိုက်တဲ့ဒံယာဝေဒနာတွေကိုတတ်တာကျင်စောနဲ့လေမြန်းတန်တင့်တော့တာရဲ့တလေးဆန်လေးအကုန်ထွက်ပြေးရှင်းမြန်းတန်တင့်ပြီအဲ့ဒီမြားကြီးကိုတော်ကောင်းမြတ်ကမ်းပြီးတော့တော်ကောင်းမြတ်ရေဘာလို့တလဲသူ့အနန္တသာမလေးဒုက္ခဝေဒနာတွေကိုခံစားနေရအပြည့်ပြည့်နဲ့ဘာလို့တလဲလို့ဆိုတော့အဲ့ဒါနဲ့ဘာလို့တလဲငါကလေးလေ ဒီတော့ကနိုင်နေမှာငါရန်သူဆိုတာမြူသမြင်မှတောင်မရှိခဲ့တာဘယ်လိုဖြစ်လို့ငါ့ကိုဒုက္ခပေးတဲ့သူပေါ်လာရတာလဲနော်ဒုက္ခပေးတဲ့သူပေါ်လာရတာနဲ့တော့ဆိုပြီးအဲ့ဒီလိုလေးညီးနေတာသူ့ကိုပြစ်တဲ့ပုဂ္ဂိုလ်ကိုတော်ကောင်းများကြီးမဲမူတာဆူဆဲတာကျိမ်းမောင်းတာရှိသလားရှိပါဘူးဗျာဘာနှလုံးတွန်းထားမေတ္တာနှလုံးတွန်းထားတဲ့ပုဂ္ဂိုလ်လေးမှန်ရလားအဲ့ဒါနဲ့ဘာလို့တလဲလို့ဆိုတ
la jing la maung la ma lou phu ba lo poggo myo ba lai so bi pyo ni de a lo yin ma tan ma an o na ban me so bi anakat twa tara kaw mya a lo ti de tai pyo ji me ji do tara kaw mya ba lou da le lo so ro nat li lo naga li lo hou ye la ma gwe ye nat li lo naga li lo ka long li lo hou ye la ho bu lu ra sin sin phit ni de Lula sinse pjeta shen ne chano ne dene bayan yu bayan zama ma shiwe ne dene chano ko babyelo lemyan ne chenyuan bido bie kwenya ra le chano tengo pjeta ma hopan wu chano tengo pjeta asaka ma yinyue wu lemyan da lay sani daya da lay sani ya le era balo da le chano pjeyen twa twa bie chano pjeyen twa twa bie ma ya nao zon ten mien no daya da lay sani ga twa twa bie de Then,
ဘယင်ကလိန်တော့ဘာလို့တလဲဆိုတော့သုဝနာသာမကဟဲ့ဟဲ့အသင်ဘုတ်ကိုဘယ်လိုပြောနေရလဲဒီတော့ဒီကနေဒီတော့အရေးမကျွန်ုပ်ကိုမြင်ပြီးပြေးတဲ့သာရဲတလိဆန်ဆိုတာဟိုတုန်းကလည်းမရှိခဲ့ဘူးအခုလည်းမရှိဘူးတဲ့မှန်လားသာမကိုမြင်ပြီးပြေးတဲ့တလိဆန်ရှိသလားမရှိဘူးတဲ့အဲ့ဒီကမှာဘာလို့တလဲလို့ဆိုတော့ဟိုမှာအန်ဩသွားဟာငါလိမ်မိတာမှပြီအဲ့ဒီကားကြမှာအမှန်တိုင်းဝန်ခံတယ်ကျွန်တော်သင်လို့ပုံကောမျိုးမမြင်ဘူးလို့နဂါးလီလို့ဂလုံးလီလို့အမှတ်နဲ့ပြစ်လိုက်တာပါကျွန်တော်တိုင်းပြည်ရောက်ရင်ပြခြင်းလို့အဲ့ဒါပြစ်လိုက်တာပါဆိုတော့အဲ့ဒီမှာကျွန်တော်နဂါးလည်းမဟုတ်ဂလုံးလည်းမဟုတ်ပါဘူးဒါဆိုရင်သင်ကဘယ်ကလဲမြတ်ရန်တင်ပြီးတော့တော်ကောင်းမြတ်ဘာလို့လဲဒုက္ခရောက်နေတဲ့တာမအသင်လေးမစို့ရစို့နဲ့တော်ကောင်းမြတ်ရေဘာလို့တလဲငုံကြီးရှာပြီးတော့အိုးကျွန်ုပ်မလေးနဂါလေးလောလဲမဟုတ်ကလုံးလေးလောလဲမဟုတ်အမေနဲ့အဖေမွေးလိုက်တဲ့ဒါသူဝနာတာမဗျာကျွန်တော်သူဝနာတာမပါကျွန်တော်မှာမျက်စိနှစ်ကွန်းအလင်းမရရှာတဲ့အမေနဲ့အဖေရှိပါတယ်ခမညာအမေနဲ့အဖေရှိပါတယ်ခမညာမလီဒုက္ခတွေတော်များပြီငါမပြီဘီလီရကဘယင်မနေရငါမပြီဒုက္ခပဲမိဘလှုပ်ကြွေးတဲ့သားကောင်းယရနာမြတ်ကိုငါပြင်းမမိပြီငါစော်ကားမိပြီဆိုပြီးတော့တော်ကောင်းမြတ်ဘာလို့လဲအဲ့ဒီမှာချိန်မှာတော်ကောင်းမြတ်ရင်မြားတန်ကမြားစိတ်တွေကတင်းပြီးတဖြည်းဖြည်းနဲ့တာမရဲ့တော်ကောင်းမြတ်ရင်မြားတန်တင်းတဲ့နေရာကနေပြီးတော့သွေးတွေကရှန်ကျလာပြီးတော့သွဝနာတာမအဲ့ဒီနေရာမှာတသိမေမျောသွားပြီမယ်လာအဲ့ဒီလိုသတိမေမျောသွားကြမှာပေလီရခဘယင်မင်းကဩလူလင်းဩအမောင်လူလင်းဩအမောင်လူလင်းကျွန်တော်မားပြီဗျကျွန်တော်မားပြီဗျလို့တောင်းမန်ကိုကြီးပြီမယ်လို့လုံလို့တယ်မရဘူးလုံလို့တယ်မရဘူးအဲ့ဒါနဲ့ဘာလို့တလဲလို့ဆိုတော့တော်ကောင်းမြတ်ရင်လုံနေတော့တော်ကောင်းမြတ်ရင်မရပြီမယ်လို့လည်းတော်ကောင်းမြတ်ရင်ဘာလို့တလဲနောက်ဆုံးဆုံးပြတ်လိုက်တာဩမိဘဂျေစုဒီဂျေစုဆက်နေတဲ့ဒီပုဂ္ဂိုလ်ဒီနေရာဒီအရက်မှာနေရတာမြက်တယ်။ငါမိဘဂျေစုကိုစော်ကားပြင်းမမိဘဂျေစုကိုတိပြီးတော့နေတဲ့ဒီပုဂ္ဂိုလ်ကိုစော်ကားပြင်းမပြီးငါဘယင်လောက်ရရင်ဗာမြက်မှာလေ။အဲ့တော့တုတာမနေရာမှာငါဝင်ပြီးတော့ဒီလူလင်နေရာမှာငါဝင်ပြီးတော့တုအဖေတုမေမျက်စိနှစ်ကွန်းအလင်းမရတာငါလှုပ်ကျွေးမယ်တဲ့။ဒီဆုံးချက်ချက်မချဘူးလား။အဲ့ဒီဇုံကြကြချပြီးတော့သုံဝနာသားမသေးပြီးအမှတ်နဲ့ဘာလုပ်တယ်လဲအဲ့ဒီမှာလေးလိုက်ပြီးတော့တရကောင်းမြတ်ရေဘာလုပ်တယ်လဲပန်းလေးတွေလိုက်ပြီးတော့ချသေးတယ်ထင်းနေတာတတိမိနေတာမသေးသေးဘူးဟိုကအဲ့ဒါနဲ့ဘာလုပ်တယ်လဲဆိုတော့တရကောင်းမြတ်ရေအဲ့ဒီအမှတ်နဲ့တရကောင်းမြတ်လိုက်သွားလိုက်တာတရကောင်းမြတ်နောက်ဆုံးပြောချင်ဆုံးဟိုမှာဒုက္ကုလနဲ့ပါရိကနေတဲ့ကျောင်းသင်ငယ်ရောက်ပြီမဟုတ်လားမရောက်ခင်ခြေတန်ကြားတယ်တဲ့ဒုက္ကုလနဲ့ပါရိကအဲ့ဒီခြေတန်ကြားတယ်ကြားတဲ့ခြေတန်ကသားချေတံမဟုတ်ဘူးဆိုတာတန့်တည်တယ်မှန်လားရင်ပချင်းရက်ပင်ထိုးထားတယ်ဆိုတာဒါနေမယ်မကွေးရေသဘောပါရဲ့လားမေတ္တာတွေနဲ့ဆက်ရှင်ပြီးတော့တယောက်နဲ့တယောက်ရင်ပချင်းမေတ္တာတွေနဲ့သတော်ကောင်းမြတ်ရဲ့ရက်ပင်ထိုးထားတာတို့လောကလူတွေကတော့သတော်ကောင်းမြတ်ဘာရက်ပင်ထိုးတယ်လဲမသိဘူးမေတ္တာတွေသတော်ကောင်းမြတ်ရဲ့မအေးမြပဲနဲ့ဓာတ်တွေခန္ဓာတိုင်းလိုက်လိုက်နေတယ်မဟုတ်လားမှန်လားအဲမကွေးဒါလေးတော်ကောင်းမြတ်ရေသိကောင်းလုံးနဲ့အဲ့ဒါနဲ့ဘာလို့တလဲလို့ဆိုတော့သားချင်းနဲ့မဟုတ်ဘူးတဲ့ဆိုတော့ဟဲ့ဟဲ့ဘရုဏာကိုကတ်လာတာဘလူလဲဘရုဏာကိုကတ်လာတာဘလူလဲဟုတ်ကဲ့ခမညာကျွန်တော်အဖေတို့အမေတို့ရဲ့သားပါခမညာဟဲ့ဟဲ့လူရာဘလူပြောနေတာလဲသင်လူရာရဲ့မူရာစကားတွေဆိုလာကြည်လားဟုတ်မူရာစကားတွေဆိုလာကြည်လားအမှန်ကိုအမှန်တိုင်းပြောအဟုတ်ကိုအဟုတ်တိုင်းပြောအရှိကိုအရှိတိုင်းပြောတဲ့ဆိုတော့ကျွန်မတော်ကောင်းမြတ်ကြီးထိတ်လန့်သုံးလုံးသွားတယ်ဆိုတော့ကျွန်တော်လေအဲ့ဒါလိုအဲ့ဒါလိုပါပဲဗာရဏဏီဘယင်မင်းတရားပိလိယက္ခဘယင်မင်းတရားပါအကြောင်းဆုံးရှင်းပြရတယ်ပြောကြစို့မခွေခတ်သုတ်သုတ်လေးပြောလိုက်အဲ့ဒီမှာအဲ့ဒါလိုအဲ့ဒါလိုပဲမှတ်ပြီးတော့အဲ့ဒါလိုလေးများနဲ့ချိန်ရွယ်ပြခွန်းငယ်လို့မြားရန်သိမ့်ပြီးတင်းတို့ရဲ့သားသေးဝဲဝမီဗျဆိုတော့ဩတရားရှင်ကြီးပြုတ်မောင်ကြီးတရားရှင်ကြီးရဲ့အချိန်မကြ
အချိန်မကြာဒေလာပြီးတဲ့တော့တာမအမေတို့ရဲ့တာမရဲ့ကြားရတဲ့စကားနာဝမလေးဆိုးဆိုးလိုက်တဲ့စကားအိုးရုပ်သမားကောင်တွေကပြစ်တယ်လို့မဆိုးရတော့ပါဘူးအော်ယုတ်သမားကောင်းနေပြည့်တယ်လို့မဆိုရတော့ပါဘူးပါရိကလေးတန်းကိုဒုက္ခရောက်ပြီလဲဆိုရတော့ကောင်းမြတ်ကြီးငိုတဲ့အတန်လေးကလေးတုံတုံရင်းရင်းနဲ့တရားရှင်ကြီးကျမတို့ရဲ့သားလေးဒုက္ခရောက်ပြီနေသူတဲ့ကိုကျိုးနေပြီနေသူတဲ့စိတ်မပူပါနဲ့ဗျာစိတ်မပူပါနဲ့ကျွန်တော်အဖေတို့မိတို့ကိုအဖေတို့အမေတို့ရဲ့သားလေးသဖွယ်ကျွန်တော်ကိုတဘောမှာတားပြီကျွန်တော်ကလည်းအဖေတို့အမေတို့ကိုလောက်ကင်ကျွေးမွေပြုစုပါမယ်ခမရဟဲ့ဘလို့စကားလေးပြောနေတာလဲငါတို့သားမသေးဘူးဟောနမတို့သားမသေးဘူးဟဲ့အမောင်လူလဲငါတို့သားရှိတဲ့နေစီငါတို့သားရှိတဲ့ရက်ကိုတို့ကိုရောက်အောင်ပို့ပေးစမ်းမှာရောက်အောင်ပို့ပေးစမ်းမှာစိတ်ထင်းတော်မူပါကျွန်တော်သိပါတယ်တင်တို့ရဲ့သားလေးသေးပါပြီခမရမလေးငါသားမသေးဘူးမင်းမလို့စကားတွေပြောနေရလဲအမောင်လူလဲတို့ရဲ့သားလေးမသိဘူးပါးရီနဲ့ချက်ပင်ထိုးတာမိသားရီနဲ့ချက်ပင်ထိုးထားတာလေးဗျမှန်ရလားတဘောပါရလားအဲ့ဒါနဲ့တရကောင်းမြတ်ကြီးငါတို့ကိုငရုသန်းရှိတဲ့စီတာရောက်အောင်ပုတ်ဆိုပြီးတော့တရကောင်းမြတ်ကြီးခေါ်သွားဟိုလဲရောက်ရောက်သာသမလူကလေးအမေသာအိုလူကလေးအမေသာဆိုပြီးတော့တော်ကောင်းမြတ်ရေးပါလို့လဲဖြစ်မှဖြစ်ရလေငါသားရဲ့မိဘနှစ်ပါးကိုလှုပ်ကြွေးတဲ့သားဒုက္ခများတယ်ဆိုတာအမေနာဝါမှကြားရတာတောင်းမှမယုံကျင်ဘူးဟောဒုက္ခမိဘနှစ်ပါးကိုလှုပ်ကြွေးတဲ့သားဒုက္ခရောက်တယ်ဆိုတာကြားရတဲ့နာဝါမှတောင်းမယုံကျင်ဘူးငါသားရဲ့အမေသာလူကလေးဟုတ်သားကြီးငါသားအဖေသားသားလေးရေသားမဟဲ့ဒီမင်းမမရှိလို့ရှိရင်အဖေနဲ့အမေလေးဟဲ့ဒီတော့ကနိုင်ကြီးတွေမှာဘယ်လိုဘယ်လိုဘယ်လိုအသက်ရှင်ရမှာလဲငါသားကြီးရဲ့သားကြီးသားမအဖေသားမင်းမသိဘူးမဟုတ်လားငါသားရဲ့မင်းမသိဘူးမဟုတ်လားငါသားရဲ့လို့ဩကျမစိုးကသူ့ပြန်မီနဲ့တူတယ်နှမရဲ့မကွေးဩကြမှာသောကသူ့မြင်မိနဲ့တူတဲ့နှမရဲ့လောကရမုံတိုင်းကစုံဆိုင်လာပြီဆိုရင်ဘယ်သားကဘယ်သမီးဘ රු ဘောဘလောက်ပဲချစ်သေးပုံအအမေသားရေပုံပေးပြီဒီလောကရဖန်လာပြီမောဒီလောကရဖန်လာပြီမောဩနှမရဲ့သားသားလို့ခေါ်တာတောင်းမှမထူးကိုမထူးမထူးတဲ့အဖြစ်ကြုံသားလို့ခေါ်နေကြအတန်လေးနော်ခါတိုင်းသားသားလို့ခေါ်ရင်ဖေရေအမေရေထူးလိုက်တဲ့အတန်နာဝမလေးတကားရင်နဲ့လောင်းသလိုချုံမြချုံမြခုတော့ဒီအတန်မကြအိုးငိုဝဲနဲ့ကြုံရပါဘောလားသားငိုဝဲနဲ့ကြုံရပါဘောလားသားရေလို့တော်ကောင်းမြတ်ယူကျုံမရတတော်ကောင်းမြတ်ဖခင်ကြီးငိုကြွေးတယ်မဟုတ်လားမှန်ရလားလိမ္မာတိတတ်တဲ့ဒီသားလေးဆုံးရှုံးရတာဆိုတော့တတော်ကောင်းမြတ်ကြီးဆုံးရှုံးနေလို့ထင်ဟိုမှာကလည်းတတော်ကောင်းမြတ်ကြီးများစွာတော့ဒီနေရာလေးမှာတတော်ကောင်းတို့တည်ပြီးသားနေရာလေးဖြစ်လို့တတော်ကောင်းမြတ်ကြီးဘူးတုံးတရီနဲ့သမီးကလည်းဘဝများစွာသတ်တော်ခဲ့တယ်မဟုတ်လားနတ်ရမင်းစည်းဝေးသွားနေတော့ဒုက္ခရောက်မှမသိလိုက်ဘူးအခုဒုက္ခရောက်ပြီများတဲ့သင့်ပြီးကညာမှသိတာဒီတော့တော်ကောင်းမြတ်ရေဘုသုံးတိနတ်သမီးကလည်းနတ်တွင်စည်းဝေးကနေပြန်လာပြီးတော့သားကိုချစ်တဲ့ဇောနဲ့တော်ကောင်းမြတ်ရေတစ္ဆာပြုတ်ပြီးမေတ္တာပို့တယ်မဟုတ်လားဒါလည်းသူတော်ကောင်းမြတ်သိပြီးတာပဲအခုကြည့်တော်ကောင်းမြတ်ရေနောက်ဆုံးဘာလို့လဲဒုက္ကလကလည်းနမယေမောင်ကြီးတို့တစ္ဆာမသဘအံကိုရမရှိတော့ပြီမေတ္တာရေးဆက်ရှင်ပြီးတော့ဒီတော့ဒီကနေ့မှာနမပေါ်မှာလည်းပဲထားတဲ့စိတ်ဓာတ်တွေဖြူစင်ခဲ့ပါတယ်သားအပေါ်မှာပေးတဲ့မေတ္တာတွေလည်းပဲဖြူစင်ခဲ့ပါတယ်။ဣမန်တော်တစ္ဆာစကားကြောင့်ဒုက္ခတွေများပြီးတော့ဒီဘေးနဲ့ကျုံနေရတဲ့ကျွန်ုပ်သားပြန်ပြီးတော့အသက်သဘန်ရှင်တန်ဘုရားစီတော့ဘုရားရှင်တန်ဘုရားစီတော့ဘုရားပြီးခဲ့တဲ့မေတ္တာတွေမှန်ကန်ပါတယ်တဲ့။ဆောင်းထင်းခဲ့တဲ့သီလတွေလည်းလုံခြုံပါတယ်တဲ့။
อิมังกันเนาะติสสกาตาสกาจองตาลีดีญะสิตึนนี่เดบี้กันนี่จุลลบาสีทาสุบิติสสาตะมุมะปิวูล่ะบะดุเยเมตตาเมตตามีวาเยเมตตาไม่ล่ะเอ้อดิเบ้ซ้องเนี่ยก็นี่บักกะเลซุบิอภิติสสาปิวบิแล้วโหบะเล่ตอฮะโดตะอะตะชินลามีเนี่ยตูเรนำมาเมนเลติสสาปิวเลซุยอตะบาวเมียอยู่บาลุตะเลบาริกะเลติสสาปิวบิ ဒီတော့ဒီကနေ့မှာရောက်ခင်တော့နေကဒုက္ခလာတယ်။တရားရှင်ကြီးပေါ်မှာကာယကံမှုဝစီကံမှုမနောကံမှုပူးနေပေါ်မှာတဏှာမျက်လုံးနဲ့လည်းမကြည့်ခဲ့ပါဘူး။တဏှာစကားနဲ့လည်းမပြောခဲ့ပါဘူး။ကာမရာဂဆက်ရှင်နဲ့အကြည့်နဲ့လည်းမကြည့်ခဲ့ပါဘူး။အိမံကံတော့တစ္ဆာစကားကြောင့်တော့၎င်း။တာလီပေါ်မှာမေတ္တာစိတ်တွေဖြစ်လာပြီဆိုတဲ့ကိုပါကာမရာဂနဲ့ဆက်ရှင်ပြီးတော့ရလာတဲ့တာလီမဟုတ်မေတ္တာန
မဤမံကန်တော်တစ္ဆာတကားကြောင့်၎င်းတာလီဘောမှာချစ်တဲ့စိတ်တွေကအလွန်အမတန်မှများမြောင်းလာပါတယ်ကိုယ်ဆယ်စားမကတာလပါတယ်ဒါကြောင့်မလို့ဤတစ္ဆာစကားကြောင့်၎င်းသားလေးရဲ့မြတ်စိတ်ပြေပါစေတာတစ္ဆာမပြူဘူးလားအဲ့ဒါလို့တစ္ဆာမြူတဲ့အချိန်မှာတော်ကောင်းမြတ်ကြီးဓမ္မရှင်တန်တို့ထားခဲ့ပြီမှန်လားဒါလည်းမကားလေးဦးတယ်ဆောင်းကပြောတယ်တော်ကောင်းမြတ်ကြီးဘုသုံးသနီးနတ်သမီးကလည်းတော်ကောင်းမြတ်ကြီးတစ္ဆာပြူတယ်မဟုတ်လားဓမ္မပေါ်မှာချစ်တဲ့စိတ်တွေတဲ့မေတ္တာစိတ်တွေဘဝတွေခြားသွားပြီမဲ့လို့မေတ္တာမခြားဘူးတယ်ဘဒုမေတ္တာဘဝချပြီမယ်လို့မေတ္တာချရဲ့လားမယ်လားဒါကြောင့်တော်ကောင်းမြတ်ကြီးဒီတော့ဒီကနိုင်ဒီတောင်းဒီပန်းဒီလဒီနေတွေလင်းနေပါစေထိနေပါစေမွှေးနေပါစေအေးနေပါစေအမေရဲ့မေတ္တာအဖေရဲ့မေတ္တာနဲ့ရှင်လာရမြအရာအလုံးဟာဒူးထောက်အရှုံးပေးရတာကြီးပါပဲဒါကြောင့်ဤညာတရားဤမာရေနားပြီးတော့ပြောကြစို့ဆိုရင်ဤသောဤသောဘလောက်ပဲစိမ့်လန်းဆိုပြီးဤပန်းဤယနတ်ဘလောက်ပဲသင်းမြတ်ပါစေဤစိမ့်ဆန်းရေဘလောက်ပဲအေးမြပါစေဤလဤနေဘလောက်လင်းထိန်ပါစေမိဘမေတ္တာနဲ့နှိုင်းစာလာရင်တော့သတော်ကောင်းမြတ်အလုံးဟာရှုံးပေးကြရမှာပါဒါကြောင့်တင်စားလိုက်ပါရစေမကွေးရေမိဘမေတ္တာဟာကိုယ်ဆေဇာတာပါပဲဗျာမိုင်လားဗျာဒါကြောင့်တော်ကောင်းမြတ်အခုသုံးဝဏသာမဇက်ကြောင်းပြန်ပြောင်းပြီးတော့ပြောကြဆိုရင်ပြောလို့လည်းမကုန်နိုင်ပါဘူးဗျာမိဘမေတ္တာတွေဟောလို့လည်းမဝနိုင်ပါဘူးဗျာမိုင်လားဗျာဒါကြောင့်တော်ကောင်းမြတ်ဒီလောက်လေးရေးရေးပြောခဲ့လို့ရှင်ရင်စေ့စေ့သိပြီးတော့ရေးရေးမမြင်နိုင်ဘူးလားဒါကြောင့်ဉာဏ်ရှိသူများစဉ်းစားစဉ်းစားပြီးတော့တော်ကောင်းမြတ်မိဘရှိမှဇာသိရှင်ဤသာသိရှိမှဘဝဖြစ်၏ဘဝဖြစ်သည်လုံဖြစ်ပြီလားစဉ်းစားစဉ်းစားသမိသာတော်စေဝပြေဆုံးจีวาယုံဖြင့်လူကုန်သိခံတင်နိုင်ပြီလားလူသောသင်္ကန်းလူတရားနှင့်လူရာသာဝံလူချင်းမွန်းမှလူပိသားကြပါရဲ့ရေလိုဘောရနာရှိရှိကသင်္ကန်းဆရာကြီးတွေကအောက်ကထင်းဒီကောင်းစွာမသွေမိန်ကြတော်မူခဲ့ပါပြီသတည်နိနိသံသုသဗုဒ္ဓေနသုနိသဝံဓမ္မဒေသနံအဘိနန္ဒနာစိမ့်သေးနာသာဓုသာဓုသိပါသန္ထာသာဓုလျာသာလာကြပါတဲ့မြာသကားတကမပေါင်းတော်ကောင်းတို့သုံးမင်းသင်တော်ကောင်းအပေါင်းတို့သည်ဒုသဘုံတိနာဒါနသီလသမာဓိပညာနှင့်ဆန့်ရှင်သောဘုသောတရားများကိုပိစံတော်မူသောဘုရားရှင်ကိုရောမြင်ကြည့်၏တန်ဒီကံထံတော်မှဒိဋ္ဌိတန်သင်္ကန်းကဟောကြားတော်ဣမံဓမ္မဒေသနာမိဘမေတ္တာကိုဆဲစားတန်ဆိုတဲ့တရားဒေသနာတော်မြတ်ကိုဒုနိသဝကောင်းစွာယုတိနာကြကြကုန်မိသည်ဖြစ်၍အဘိနန္ဒရစိတ်သိနာအလွန်နေသက်ွှွန်လန်းဝမ်းမြောက်ဝမ်းသာပီတိဖြာကြကုန်လျက်သာရုသာရုသည်သာဓု
ตันโตตันโตโลขอตอโตรองตุญะลองตุเยก้องเมเตจุยจ่อเรงโกปะทะทะทุญิงทุงวะนุญะหะยวยก้องสวะมะตุยจูยินไล่จะลีกงยาตะติ เกจิสัจจังเนี่ยเจสัจขวัญไกลเกอาลองไล่โซอัญชัญพะยะพะยะตะบี้ดอตะบี้ดอมันตุติกันโกละก้องกันเอ้อจุมเปยบงโนโกละก้อง ยงจีวากงนี้ဖြစ်၍ตระณะกงต้องบาเนตะกวะ5บันโตลีละรอเมนโตกงขันยูจินโตสังติปิ้ว၍อธุอัมဖြင့်ธรรมตะเป็นบวยเสนเณจาวากงอิอศีญญะพะยาอิงกุตุนติ 30ตะบงเจริญกงโตวินิยทุกขิตะดุขขิตะตัตวะปองโตอะวะมยวันตังอะมยะเปวิภาคงอิอธุอัมภิเษดันตระสัมมะยะนิจาอองโตสังขะจังกงโต มจั่วมะล้วนเตยจังกงโตมีเกณฑ์พะเกณฑ์ชีสุชิมญะเนสุยรอ100ตองမျိုးတော်ပေါင်းတို့အားဝမ်းမြောက်ဝမ်းသာအမြဲဘေးဝေပါကုန်၏အမြဲရရွေးကိုစိတ်နှပြချမ်းသာချမ်းသာ วันตันจะติဖြစ်ကြပါစေတော့ကုသိုလ်အမြတ်အမြတ်အမြတ်ယူတော်မူကြပါကုန်လောသာဓုသာဓုသာဓု သာသာဓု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 စိတ်နဲ့ဒုက္ခကာယဒုက္ခနှပြန်သောဒုက္ခတွေနဲ့ပြည့်စုံကြ၏သာသနာတော်မြတ်ကြီးပေါ်မှာအလူရေဆက်လက်နဲ့မကွာလူနိုင်တန်းနိုင်ပြီးနိုင်ကန်းနိုင် သာသနာပြုနိုင်ကြသည့်ပုဂ္ဂိုလ်တို့ပုဂ္ဂိုလ်မြတ်များဖြစ်နိုင်ကြပါစေ။